ဆရာနာရှင်ကြာဆုံးသွားမှသာမြန်မာနိုင်ငံဟာဖွံ့ဖြိုးတိုးတက်လာမှာဖြစ်တယ်လို့တောင်ကိုရီးယားနိုင်ငံရဲ့မြန်မာပြည်သားတွေကပြောလိုက်ပါတယ်။မောင်တူးတင်ဆက်ပေးထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။တောင်ကိုရီးယားနိုင်ငံဂူမီမြို့မှာအာနာသိစစ်ကောင်စီအလို့မရှိကြောင်းဆန္ဒပြပွဲပြုလုပ်ချိန်မှာအခုလိုပြောလိုက်တာပါ။ဆရာနာရှင်စနစ်ဆိုတရက်တနာရီအသက်ဆိုးရှင်နေကာလပတ်လို့ကျွန်တော်မြန်မာနိုင်ငံအတွင်းမှာရှိတဲ့မြန်မာနိုင်ငံသားအားလုံးတွေကအိုးမဲအိမ်မဲတွေလည်းကောင်းစစ်ဘေးရှောင်နေလည်းကောင်းရွာပြောက်မီးရှို့ခံနေတဲ့ဘဝတွေလည်းကောင်းလူတန်းစစ်မင်းနိုင်တဲ့မနေတိုင်းမစားတော့နိုင်တဲ့အနေအထားတွေလည်းကောင်းဆက်တိုက်ရင်ဆိုင်နေကြမှာဖြစ်ပါတယ်ကျွန်တော်အာနာရှင်တော်လန်နိုင်နေခြင်းဟာမိမိဘဝတိုးတက်ရေးအနာဂတ်လူငယ်တွေတိုးတက်ပြောင်းလဲအတွက်တော်လန်နေတာဖြစ်တဲ့အတွက်အာနာရှင်ကြာဆုံးမှသာလေကျွန်တော်မြန်မာနိုင်ငံတိုးတက်အောင်မြန်မာဖြစ်အတွက်ဒီအာနာရှင်ပြုတ်ကြရေးအတွက်ကိုအမြန်ဆုံးအာသွန်ခွန်ဆိုင်နဲ့စီစီလုံးလုံးညီညီနဲ့ဆက်လက်တိုက်ပွဲဝင်သွားကြပါလို့ကျွန်တော်အနေနဲ့ပြောကြလိုပါတယ်အာနာရှင်စစ်စုပုတ်ချကြာဆုံးရမယ်ပြည်တွင်းပြည်ပရှိမြန်မာနိုင်ငံသားတွေဟာလူဦးဒေါ်လာကြီးမှာနိုင်ငံတော်ဝန်ကနေတည်တည်ပါဝင်သွားကြဖို့လေကိုရီးယားဆန္ဒပြပွဲကနေတိုက်တွန်းသွားခဲ့ပါသည်တဲ့နိုင်ငံရေးမှာတစ်ခါမှမကြုံဘူးရတဲ့ဒီစစ်အာဏာရှင်စနစ်ဆိုးကိုကောင်းကောင်းကြုံနေရပြီနော်ဒီအရေးကိုကြော်ဖြတ်တဲ့အခါမှာအားလုံးကခက်ခဲမှုပေါင်းများစွာကိုကြော်ဖြတ်ရမှာလေဒါကြောင့်မလို့ငါတို့အရန်ခက်ခဲလို့နဲ့လို့မတွေးရနဲ့ဘလို့ပဲဖြစ်ဖြစ်ဒီအာဏာရှင်စနစ်ဆိုးကိုလုံးဝပြုတ်ကြသွားအောင်အားလုံးကနေပြီးတော့စီးလုံးနဲ့ဝိုင်းဝန်းပြီးတော့တိုက်တွန်းစီးလုံးကြပါလေကျွန်တော်နေပြောချင်ပါလေတောင်ကိုရီးယားမှာရှိတဲ့မိသားစုတွေဟုတ်လားကိုရီးယားနိုင်ငံအင်တန်အားတဲ့မြမအရေးကိုစောင်ရွက်ပေးတယ်၊ကူညီပေးတယ်၊အားပေးနေတဲ့အချိန်မှာကိုရီးယားကိုရောက်ရှိနေတဲ့မြမနိုင်ငံသူနိုင်ငံသားတွေရာလည်းပဲကိုယ်နိုင်ငံအရေးကိုအင်တိုင်းအားတိုင်းဆက်လက်ပြီးတော့ပါဝင်ပေးဖို့နဲ့နိုင်ငံတကာကိုရောက်နေတဲ့မြမနိုင်ငံသူနိုင်ငံသားပြည်တွင်းမှာရှိတဲ့မြမနိုင်ငံသူနိုင်ငံသားတွေဘုံမနောအာနာရှင်စနစ်ဆိုးကနေလွတ်မြောက်တဲ့အထိကိုစွမ်းနိုင်ရာဖြင့်ဆက်လက်ပါဝင်ဆင်နွှဲပေးဖို့ဘုံမောအနေနဲ့အကြံပြုပြောကြပါရယ်အားလုံးကျမ်းမာချမ်းသာကြပါစေရေတော်ဘုံအောင်ရမည်တောင်ကိုရီးယားအစိုးရကလည်းမြမနေဦးဒေါ်လန်ရေးလှူရှားသူတွေကိုထောက်ခံကူညီပေးနေပြီးမြမဆက်အနာရှင်စန့်ကြည့်ရေးဆန္ဒပြပွဲတွေမှာလည်းကိုရီးယားလူမျိုးတွေကပူးပေါင်းပါဝင်နေကြပါရယ်ခင်ဗျာကျွန်တော်မောင်တူးပါ